အလုံးမဲ့မင်္ဂလာပါအမိုင်းဒီဒီစီကွန်ပျူတာကြောင့်နေပြီးတော့ကျိုးဆိုပါရစေညီမတို့နေပြပါပြီးတော့မှာတော့ဒီလိုပုံစံမျိုးလေးမနီပူလေးရှင်းတစ်ခုကိုလုပ်ပြပြီးတော့မှာဖြစ်ပါတယ်အရင်ဆုံးဖိုင်ထဲကနေပြီးတော့ပုံတဲ့ပုံသွားယူပါမယ်ဖိုင်ဖိုင်ကနေပြီးတော့အိုပန်ကီးဘုတ်ပွားဆိုရင်တော့ကွန်ထရိုးအိုနေပြီးလို့ရပါတယ်မိဝဲပုံကလေးလေးချပြီးတော့အိုပန်အိုနေပြီးလိုက်ပါပုံလေးရလာပြီဆို
ชิบิเออร์ไดร์พิบิวันนี้ที่วิไลบาเม่เดี๋ยวเช่นเนาะอันดาวเข้าวิไลบาเข้าวิลาเช่นเนาะดีกว่าเลยโอ้คุณดูเช่นเนี่ยลีอาบัวท่าบาเม่พอวิลาเช่นเนาะที่จังหวัดเด็กของเบย์ยินโซ่ไปดูเรื่องนี้ที่ทุกบาเม่ไปดูเรื่องวิไลบาเม่ ลีวิดาเช่นเอาไว้คลิปทาวิโอเมสเลชั่นมีบาเม่เมสเลชั่นโอ้ตัววิลล์ไปบาเม่วิดาเช่นเอาโอเคโอเน่ไปลุยอาตโลคือว่าบัวส่วนเนาะอันนั้นเขาไปลุยยาบาเลยคุณดูเช่นเลียบาเลยบาเม่พอวิดาเช่นเอาดีบงลิวเวนัสเราเข้าล็อกแค่ทาร์ไลเม่ล็อกแค่ทาวิโอดีล็อกกันเลียลิวเมลุไม่ทาร์ไลบาเม่ไม่ได้ไม่ทาวิโอส่วนเช่นเนาะมา สมัยดูเรื่องลาบาเม่ลาบิดาเช่นเอาสตรีมมาจ้าเราต้องเดทท้าไลบาเม่มุ่งมาจ้าเราหน่วยเม่ท้าไลบาเม่ป่วยในสายก็จ้าเรามีรู้ว่าตัวเราไม่โอเคว่าป่วยคุณจะเป็นเรื่องนี้จีดีเราไปต้องอยู่บ้ามาหน้าตาลีอะเสียงยังมีพินิบาย ลูกดาวเช่นนั้นดีกว่าเลยโอ้คอนโทรลเช่นนี้เลยอาบวาเลยบ้างไหมลองเข้าท่าเลยไหมที่จะเลี้ยวสลับมาบีอ่ะเฟด้าเฟด้าเรียนในบีอ่ะลีกูฟังคิดว่าบัวส่วนนั้นคอนโทรลเช่เอ็กซ์เพลนให้ลูกยาบาร์เลยฟอนัสเซ่กูเนี่ยจะไปเลยไหม ลูกผู้ชายมือเลี้ยงอะไรไปสูเลยเช่นเนาะโอเคอุ้นให้ไปเลยบ้างในวิดาเช่นนี้ดีกว่าโอ้เอลี่ยังไม่กูอยู่บ้านแม่เลี้ยงไม่กูอยู่บ้านคือว่าบัวคอนโทรลไอ้อุ้นให้ไปเลยบ้าง
ไล่ส่วนเนาะဒီမှာခုနလိုပြောင်းနေတဲ့နေရာလေးတွေပျောက်သွားပါတယ်နောက်ထပ်နေရာတူကိုလည်းအဲ့နေရာမှာယူလိုက်ပါမယ်ယူတော့ရှင်ဒီနေရာကိုဆက်လက်မှတ်ပြီးတော့ဖိုကောင်းကာလာမှာအနားရောင်လေးဖြစ်နေရပါမယ်ယူတော့ရှင်တော့ဘက်စတူဒီယိုယူမယ်ယူပြီးတော့ဒီမှာဘက်စပုံစံလေးကိုနေရာရှိဆက်လက်ဆိုရဲ့ဘက်စပုံစံလေးယူလိုက်မယ်ပြီးတော့ရှင်တော့စပေးစင်မှာမက်ထစ်ကိုဖြုတ်ထားပြီးလိုက်ပါမယ် ဖက်စတီလေးကိုတရားထားပြီးလိုက်ပါမယ်အော်ဖက်စတီတရားဖလိုးတရားထားထားပြီးလိုက်မယ်ထားပြီးတော့ရှင်တော့ဒီနေရာလေးမှာမြို့ကလေးလေးချက်ဆွဲပြီးတော့အဲ့ဆိုလို့ရှင်တော့နေရာဒုကောပြူလာပါမယ်လာပြီးတော့ရှင်တော့ဒီနေရာလေးမှာဖိုကောင်းကာလာကိုပြူအောင်ထားလိုက်မယ်ထားပြီးတော့ရှင်တော့မြို့ကလေးလေးချက်လိုက်ပါထားပြီးတော့ရှင်တော့ဒီနေရာမှာ color box လို့လာလိုက်ပါမိလို့ကျင်တဲ့ကာလာကိုရပြီဆိုလို့ရှင်တော့โอเคဦးနေပြလို့ရတယ်လို့ကီးဘုတ်ပေါ်ဆိုရင်တော့အနောက်ကိုလည်းကော်ပီလို့ရပါတယ်အော်တာဘက်ဆိုရင်လည်းကာထပ်လိုက်ပါကာထပ်ပြီးတော့ဆိုလို့ရှင်တော့ဒီနေရာလေးမှာခွေးနျူလီယံနဲ့လေးရတဲ့တခုလိုက်ပါမယ် ယူပြီးတော့ရှင်တော့ဒီမှာဘက်စတူဒီယိုပဲယူထားမယ်ယူထားပြီးတော့ဘက်စပုံစံလေးကိုအနာသာဝါးတဲ့ပုံစံလေးကိုတွားယူပါမယ်ဒီမှာအနာသာဝါးတဲ့ပုံစံလေးကိုယူလိုက်မယ်ယူပြီးတော့ရှင်တော့စပင်စင်မှာအမှတ်ချက်ကိုဖြုတ်ထားပြလိုက်မယ်ဖိုကောင်ကလာမှာကြတော့အနားရောင်လေးထားထားပြလိုက်ပါမယ်ပြီးတော့ရှင်တော့ okay ကိုနှိပ်ပြလိုက်ပါ pointer ဆက်ကိုနည်းနည်းကြည့်ပြလိုက်မယ် ဒီတော့ရှင်ဒီမှာကလေးလေးချက်ချပြီးတော့ရှင်ဒီလိုမျိုးအမဲအောင်ဆက်လေးဖြစ်သွားပါတယ်ဖြစ်သွားပြီးဆိုရင်တော့မူလူလေးကိုယူမယ်မူလူလိုယူပြီးတော့ရှင်ကီးဘုတ်ကရှိပြီးတော့အတိုင်းပြီးတော့ဆွဲပါမယ်လောက်ပြီးတော့ရှင်နေအော့ဖ်စတူလေးကိုနည်းနည်းချော့ပြီးလိုက်ပါမယ် မှန်ချစ်လေပုံစံလေးရလာပြီဆိုလို့ရှိရင်တော့ဒီနေရာလေးမှာမင်ကိုရောက်လို့မျိုးကာလာထည့်ပါမယ်ထည့်မယ်ဆိုလို့ရှိရင်တော့ဖိုင်ထဲကနေပြီးတော့ပုံလေးတစ်ပုံသွားယူပါမယ်ဖိုင်ရနေပြီးတော့အိုပန်ကီးဘုတ်ပေါ်ဆိုရင်တော့ကွန်ထရိုးအိုနှိပ်ပြီးလို့ရပါတယ်မိယူမဲ့ပုံကလေးလေးချပြီးတော့အိုပန်ကိုနှိပ်ပြီးလိုက်ပါမိမျိုးပုံလေးတစ်ပုံရလာလို့ရှိရင်တော့ပုံလေးရလာပြီဆိုရင်တော့ဘက်စတူလေးကိုယူ
Namely to whom I by me. But we are now okay, we may be like bar. We are cybong the yala body, yala be solution of the mammy look high upon you, Tommy. Kalalu lame, offers you. Nasset Halai Bame. Follow and say, but Halai me. Fugam Kalabas Lima. We will only Halai Bame. He doesn't know who will be like bar. He doesn't mind, ma'am. We will only. You, Miguli, you, the Vacabon, the people, the new Yala, if the body, that's why the Lumo, the new manipulation, you look at Miluti Mare, the yellow, the Bonio, the Nagin, so enough, fine, fine, and if you say, I give a was, so enough, conduce as Connebulu Yabare, say on Yakumida. The Bonio, the Impigin, there, so enough, yes, if I need to be a Marchi Bare, the Maro, the Ambino, so not, if I need a better be like Bame. The Mayi Bame. Manipulations with Malame, Pilashi Sip could not be like bar. Quality Maja, Mess and Infinity Abame, the Gero di Halio, standing that so in all the Channel Leo, Lion Subscriber who will meet by Neo. That's why, along Jesus de Mare.